มิงลาบาดิเนี่ยที่มาจัดด้วยเด็กชายเด็กหนุ่มอ๋อดิเนี่ยตัวมิจฉาจันทร์เราดีเด็กสังก์ก็มองมองแต่เล่าแต่ดีกรุขวีลีลูกเยาว์มาบ่เนาะดูไอ้ดิจ้าจันทร์เราดีนนท์เราโกลาหมู่เราจ้าดีว่าดิจันทร์เราอิ่มพาลาลาเราบารุเราลุยเล็บปาร์เลยบ่เนาะจ้าดิเล่ดีนาวัยเราลุยเล็บปาร์เลยบ่เนาะไอ้ขวีลีเราเล่าด่าบ่า เสียสละดีกับป่าเลยพอนะฉะนั้นกูมองสละเลยป่าเลยพอดาวเด็กคุยเรื่องเล่าด่าบ่เสียสละดีกับป่าเลยพอนะฉะนั้นกูมองสละเลยป่าเลยพอดาวเด็กบ่สีบ่เว้ยดาวเด็กบ่สีบ่เล่าแบบเยาว์อะไรแบบอ่ะคุณดีที่เชียงรายว่าจะกูมาเรื่องเชียงรายเล็กที่มาเล่าอะไรเชียงรายแต่เรื่องการเลี้ยงชีวิตอะไรจังเลยอ่ะดีที่เชียงรายสาระดีกูมองแต่ยังดีจังเราอยู่วันเดนเนี่ยดีเล็บบุ๊กมินิเล่าเนี่ยแท้แต่เชียงรายเด็กบ่บ่เว้ยแต่แม่กู เนี่ยมันเลยทั่วเช่นเอาไปอ่ะจู่จู่เราไลฟ์มาตะการีเฟซบุ๊กมาไลฟ์สูบยาลงมาดิจู่เราแฟนลีน่าท้องจีนนี่พี่ป้าเนี่ยสุดแล้วไอ้เจ้าเลยเนี่ยมันเลยที่เชียงอ๋อยังเทไรเดาเนาะเนี่ยมันเลยทั่วตัวอ่างเลยบ่เราคุยด้วยกันเลยอะไรกันกูมองด้านโน้นอะไรกันอะไรกันเส้นลาชีเกะโอโร่กาโฮยังซาเกะเลยอ่ะไม่ได้อะไรเลยที่กูจู่เราคุยอะไรกันไม่ได้อะไรชีเกะทุกทีเราได้คุยด้วยเนี่ยไอ้เราคุยด้วยกันเลยว่าเนี่ยทำไมเราไม่รู้เร
ရင်ဒီဘာလာလာတို့ဘာလို့ဆိုလဲအမတ်တရားဖြစ်ခဲ့တာကိုကျွန်တော်တို့အဲမှာအကုန်လုံး AC ပဲတို့ဘာလာလာတို့ကိုမောင်တန်းနဲ့ပဲအကုန်လုံးလုတ်ခဲ့တာဆိုတော့ပျော်ပါတယ်အဓိကဒီဆရာသမားတွေဒီကိုမောင်ဇော်လက်တို့ဘာလို့ပါတယ်ဆိုတော့ပျော်တာပေါ့နော်ဒီလိုလေးမလုပ်ရကြပြီလို့တပုတ်ချင်းတပုတ်ချင်းစီပဲတမအရင်ကြီးဘယ်လိုလဲသစိမ်းဆန်နေရတာပေါ့ဘလိုလဲမသိဘူးအကုန်လိုက်ကောက်နေရတယ်လို့ဖြစ်နေတဲ့အချိန်မှာလည်းလူတစုတစီရဲ့လေးဖြစ်လာတော့အခွေလေးဆိုတော့ဟုတ်ဟိုဒီတိုင်း online ဒီဘဲတင်ပါလား online ပဲဒီရောင်းပါလားဒါမှမဟုတ်ဒီကျွန်တော်ဒီအခွေပဲထုတ်မလားဆိုတာတော့ကျွန်တော်ထေချာမသိသေးပါဘူးဒါတော့လေဟုတ်ဖြစ်နိုင်တော့ကျွန်တော်အခွေလေးထွက်စေချင်တာပေါ့လေကျွန်တော်ကိုနိုင်ရလဲအခွေလေးတွေကိုတင်ရတာသဘောကျတော့လေဟုတ်နောက်တော့ online ကနောက်ထောင်ပေါ့လေအခုဒါဟိုခစ်တွဲဝေနဲ့ပတ်သက်ပြီးစကားဆက်ပြီးလို့ဒါဟိုခစ်တည်းကလည်းကြောင်းလာတော့နောက်ပိုင်းကတော့တွဲဝေတွေတိတ်မရှိတော့ဘူးเนาะဟိုစင်ကယ်ထွက်ရင်ထွက်ကြတယ်တယောက်တစ်ခုတော့ထွက်ရင်ထွက်ကြတယ်အဲ့တော့ဆိုတော့တွဲဝေလေးတွေရောကိုတို့ဘယ်လိုကြောင်းတိတ်မရှိတော့တယ်လို့ကိုတို့ဆိုတော့ဒါဆိုခဲ့ဘူးလားဆိုတော့လေဘယ်လိုဘယ်လိုကြောင်းလို့ထင်လို့လဲဘာခစ်ပြောင်းသွားလို့ပေါ့เนาะဒါကတော့ဘယ်လိုပြောရမလဲဟိုတကဘာလုံးမှာလည်းဒီလိုဖြစ်တယ်လို့လည်းပြောလို့မရပြန်ဟိုတေချာတော့ကျွန်တော်နိုင်ငံမှာခစ်ပြောင်းသွားလို့ပါဆိုတကဘာလုံးမှာဒီလိုရှိတယ်ဒါပေမဲ့ဟိုဒီကျွန်တော်ဒီ physical cell လေးရှိတယ်လေနော်ဟိုအဲ့လိုဒီ auto bridge တို့ပါဆိုလဲခွေထွက်တာပဲ online လဲဟိုဖြစ်တာပဲပေါ့လေအဲ့မဒီမှာကြာတော့လဲ online ပဲဆိုတော့လဲ online ပဲဖြစ်သွားတာပေါ့နော်အဲ့မှာလည်းကိုရှင်းလေးချင်းဆိုတာကိုဘယ်လိုညှင်းတဲ့အမလဲတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးတွေကြတော့ဘယ်လိုရောက်မလဲအာကျွန်တော်နှစ်ပုတ်ပေးထားတာအဲ့ဒါနောက်တစ်ပုတ်ကသူတို့ Lyrics Video လीလာမသိဘူးလုံးမယ်ပြောတယ်ဟိုဆရာရွှေကလေအဲ့ဒီခွင့်လွှတ်ထားပါတယ်ဒီဘယ်လိုညှင်းရမလဲဟိုအာစိတ်ထဲမှာအဲ့ဒါလေးဆိုချင်တော့ဟိုပီနိုလေးနဲ့ဆိုချင်တာဆိုတော့ဟိုကောက်လို့ပြီးတော့အဲ့မှာဒေးတန်တာမှတင်လိုက်တာပေါ့လीနော်အရင်တော့လှုပ်ချင်ခဲ့တဲ့ဟာလေးကိုပြန်ဆိုတာပါဒါပါပဲဟိုသူဟိုကျွန်တော်ပြိတ္တတွေကတော့အကုန်သိပြီးသားရှင်းလည်းဖြစ်နေဒါမှမဟုတ်လို့နည်းနည်းလေးဟိုဘယ်လိုပြောမလဲပူပြီးတော့လို့ဆွေးလို့ရသွားတာပေါ့လေအရင်တော့ကကြတော့နည်းနည်းလေးမန်လေးပါတာပေါ့ဒီကောင်ကကြတော့လုံးဝပြော့ခွေနေတာပေါ့အဲအဲ့လိုမျိုးလေးနောက်တစ်မျိုးလေးခံစားလို့ရအောင်လို့ပါအဲ့လိုကလည်းကျွန်တော်သတိထားမျိုးစိတော့တချို့ကတော့ဒါအရင် version ကိုဟုတ်တယ်နားဆွဲကြတယ်နော်ဟုတ်တယ်ဟုတ်တယ်အဲ့လိုလည်းရှိမှာပါပဲဟိုကျွန်တော်ကတော့ဟိုဒီအရင် version ကြိုက်လဲကျင်းနေတာပဲအခု version ကြိုက်လဲကျင်းနေတာပဲအမကျွန်တော်အနေနဲ့ကြာတော့နှစ်ခုလုံးကြိုက်တယ်ဘာလို့ကိုသူချင်းဆိုတော့ခွန်းလွတ်ထားပါတယ်ပါတယ်ကြာတော့အခုတော့မတက်သေးဘူးပေါ့နော်အဲ့ဒီချင်းကြာတော့ကျွန်တော်အမှန်တမ်းပြောရင်တော့အခု piano version လေးပိုကြိုက်တယ်ကျွန်တော်ဆိုလိုက်ရတာပေါ့လေတော်တော်လေးကိုအဲ့လိုမူကိုပေါ့ကျင်းနေတယ်ပေါ့လေဘာဘာပဲကြက်ကြက်ကျွန်တော်ကျင်းရပါတယ်ကျွန်တော်ကျင်းနေပါတယ်ကျေးဇူးတင်ပါတယ်အဲ့တော့နောက်ပိုင်းကိုနောက်မှာကိုပြန်လုပ်ချင်တဲ့ပုံစံအဲ့လိုလေးအဟောင်းနဲ့ရလို့ရှိလားပါးရှိတယ်ရှိတယ်ရှိတယ်ဟိုတခြားအစကတော့6ပုတ်လို့လုံးမလို့ဒါပေမဲ့အဲပေါ့အကြောင်းမျိုးကြောင့်တော့မလုံးဖြစ်တော့တော့ထင်တယ်နောက်
ဒီဟာလေးတွေထွက်ပြီးပါညာဆိုရင်တော့တစ်ချက်တော့ကျွန်တော်ပြန်လှုပ်ချင်တယ်ဟိုကိုပိတ်ကြီးနဲ့ကြာတော့လေကွာကြာတာပေါ့လေတချို့ဟာလေးကြာကျွန်တော်အန်ဘလက်ပုံစံမျိုးလှုပ်ချင်တာတချင်အကြံကြီးတွေကျွန်တော်ရေနော်ကဒီလူလည်းတိတ်မသိဘူးကျွန်တော်တကယ်ဒိုင်ဖန်တွေပဲတည်ရဲ့ဟာလေးရရှိတယ်အဲ့လိုငါရဲ့အစစ်မှန်တော့ပါတော့အဲ့ဒီအချိန်လေးကိုကျွန်တော်ကအဲ့လိုအန်ဘလက်လှုပ်ချင်တာအဲ
လုပ်ချင်တော့ကျွန်တော်တို့ဒီကျွန်တော်တို့ကြည်ခဲ့ရတဲ့ဒီချပ်ပြပါပွဲလို့ဒီမှာဒီကျွန်တော်တို့ဒီလေသာကြရဲဒီကကျွန်တော်ဒီ IC တို့ကလုပ်တယ်လို့အဲ့လို unplug လေးကိုအဲ့လိုလုပ်ချင်တာပေါ့လေဒါမဲ့ကဘာကြီးကလည်းတည်တဲ့အတိုင်းအဲ့လိုဖြစ်နေတော့ဟာလောလောဆယ်တော့မလုပ်ဖြစ်သေးဘူးပေါ့နော်လုပ်ချင်တယ်ဆိုတာဟိုကပွဲအဲ့လိုမျိုးပွဲအဲ့ဘောပွဲနေနေပေါ့ပွဲဒီ unplug ပွဲလေးနဲ့ဒီလူနည်းနည်းနဲ့ပေါ့ဒီပုံမှန်ကျွန်တော်တို့ပွဲတွေလို့ပြောင်းဆန်ပြီးတော့တော့မဟုတ်တော့ဘူးအဲ့ဒီခေါက်ကြရင်တော့ဝုန်းတိုင်းမကျေထိုင်ပြီးကြီးကြမယ်ပေါ့အဲအဲ့လိုလေးတစ်ခေါက်တော့အဲ့ချိန်ကြရင်တော့အဲ့တခြင်းအကျန်းတွေကိုအဲ့လိုမျိုးပြောင်းပြီးစွကျင်တာပေါ့ဟိုတခြားအဲ့လိုမျိုးဒီကျွန်တော်အိမ်ပြေးတို့လိုမျိုးဟိုမှာနောက်ထပ်မညာပါနဲ့တို့လိုမျိုးအဲအဲ့လိုတခြင်းမျိုးတွေကိုဒီတိုင်းတို့လိုမျိုးအဲ့လိုမျိုးလေးတွေကိုတော့အဲ့လို unplug ပုံစံမျိုးနဲ့လုပ်ဖို့တော့ဟိုတိတ်မရှိသေးဘူးအဲ့လိုပွဲလုပ်ဖြစ်တဲ့အချိန်ကျရင်တော့ညံ့ညက်ပြီးဆိုပြင်းဖြစ်မှာပေါ့အဓိကအဲ့လိုပွဲလုပ်ဖြစ်ရင်တော့အဲ့လိုအကျန်းတွေကိုပဲအဓိကလုပ်မယ်ကျွန်တော်ပုံစံပြောင်းလေးပေါ့အဲ့ဒါလေးဆိုလေဒါအခုလိုလည်းအဲ့လိုမျိုးမလုပ်ဘူးနော်မလုပ်ဘူးမလုပ်ဘူးဝါတာအမ်ဘလက်မလုပ်ဘူးအခုကိုပဲမတိုင်ခင်ကမှအမ်ဘလက်လေးလုပ်မယ်ဆိုပြီးတယောက်နဲ့စကားပြောနေတာအဲ့ channel တကူမှပါတခါတည်းဟိုဖြစ်မယ်အဲ့မှာမှမောင်မောင်ကိုမြင်နိုင်ရပြင်းတာပြင်းတာဆိုတာကြားထဲမှာပဲပြောဟိုကတို့ online show တကူကတော့လိုက်သေးတယ်ရော FG live တော့ဟုတ်ဟုတ်တယ် FG ဟုတ်အဲ့တော့ကတတိယလေးနည်းနည်းပြောပြပါဦးဒါကတို့ကတော့အများကြီးပြည်သက်နဲ့အဲ့လိုမျိုးဆိုကြရတယ်ဆိုတော့အဲ့နေရာတော့ဟိုကတော့ပုံမှန်သူ့ချင်းတိုင်းသူ့မှုတိုင်းလုပ်နေပြီအောက်ကလူကမရှိဘူးလေဟုတ်ပါတန်ခါမရဘူးမရအဲ့မှာတော်တော်ကြောက်ကြတာလို့တော်တော်တတိယလိုက်အဲ့လိုစူနေရတမျိုးကြီးဖြစ်ဖြစ်သွားတာဒါပြန်ပြန်မေးပလိုက်ရတယ်အဲ့လိုမျိုးပြန်လို့ပြေးပြီးတော့ကိုလေတချင်းနေကြတော့အဲ့လိုကြီးလေဒီလိုကြီးဆိုနေတာတော်တော်စင်ပြေဘူးအဲဒါမှတချင်းနေတော့မှအစတိုက်ပြီးတော့မှအဲ့တော့ပြီးတော့ဖြုတ်ရတာအကုန်လုံးအဲ့လိုမျိုးဒီရေလိုက်ငါးလိုက်တို့ဘာလို့ဆိုဆိုလို့ဘလုံးမစင်ပြေဘူးအဲ့လိုဘာလို့အောက်ကပြိတဲ့နဲ့ကျွန်တော်အတိုင်ဖောက်ညီညီဆိုနေကြခြင်းနေကိုဒါမှလို့သူတို့ကဘကင်ဆိုသလိုအဲ့လိုမျိုးဟိုအကုန်အဲ့ဒါလေးဆိုတော်တော်ပြောင်းလိုက်ရတော့အခုနစကားလို့ဘယ်တတ်နိုင်ပါမလဲမနော်အဲ့လိုပဲပြေးသိမ့်ရတာပါပဲဒါပေါ့ဟိုမရရတဲ့နီးနဲ့တော့ဟိုဒါဖြိုဖြိုခွင့်ရတာပဲလीဟာတခြင်းလေးဆိုရတာပေါ့လीအဲ့နီးရလည်းကျွန်တော်တို့ဟိုဂီတာလေးရဲ့ကလေးလေးဟုတ်တယ်လင်းတန်ဟုတ်တယ်သူ့ဟိုဘယ်လိုမျိုးပြီးလာလဲပြီးတော့ဟိုကြောင့်ခေါ်တီးတယ်ပေါ့အော်လင်းတန်လေးက तू ကကျွန်တော်ကအဲ့ပွဲမတိုင်ခင်ရှေးတပတ်လောက်တည်းကျွန်တော်သူ့ post လေးတွေ့တော့ share ပြီးတော့အဲ့လိုဟိုအရန်ကြိုက်လို့လीသဘောကျလို့အရန်မိုက်တွေကအဲကြောင့် share ပြီးတော့အဲ့လိုဂီတာလေးရဲ့ဒီနေရာပျော်တယ်ဆိုပြီးတော့အဲ့လိုမျိုး share လိုက်မိတယ်အဲပြီးတော့မှကျွန်တော်ပွဲနီးတော့အဲ့ဒီပွဲမှာကျွန်တော် fan တွေတည်းရပဲဖြစ်ဖြစ်ပေါ့လीအမတ်တရားဒီချင်းတဲ့လူဆိုပြီးတော့အဲ့လို Facebook မှာကြော်ကြော်ကြီးခေါ်လိုက်တာပါ7 minutes လောက်ပဲရှိပါအောင်မယ် post တင်ပြီ7 minutes နဲ့အဲ့ပေါ့7 minutes အလွန်ဆုံးပေါ့ไอ้เกลียลาไปตาอู้ดีมั้ยဆိုတော့ကိုလည်းပြောရတာဗောကိုဟိုမှာကြိုက်တဲ့ကိုဟိုမှာလေးစားရပါတယ်ဆိုတော့ကလေးလေးဗောလေးစားရပါတယ်ဆိုတော့ကလေးလေးอ่ะဒီအသားတကယ်လားဗာညာဆိုတော့အဟုတ်ဟုတ်ကဲ့ပါဆိုတာနဲ့အဲ့ဒါသူအဖေစီဖုန်းဆက်ပြီးတော့သူတို့မိဘတွေကလည်းတော်တော်အားပေးရဲ့မိုက်ရဲ့ဆိုတော့ဒီပြစ်သွားတာဗောเนาะအဓိကကတော့ကိုတွေတော့မလုံနိုင်ခဲ့တော့လဲအားကြပြီးတော့ခေါ်တာလည်းပါတယ်ပြောအဲ့လိုဂီတာတီးရဲ့အဲ့လိုကျွန်းကျွန်းကျင်ပြောတာမဟုတ်ပါဘူးဒီမှာလို့ဒါပေမဲ့ကိုရီတော့သူစနစ်နဲ့ကိုရိုတော့လည်းစနစ်နဲ့ဆိုတော့ဂီတာစတီးနေပြီဒါဘယ်ကလာသူဟိုတော့ဟာတသောမုံတော့ဘုံတော့မမီသေးဘူးဒါမှသချင်းလေးတွေအလွတ်ကျပြီးရောဒါမှအဲ့လို B7 လေးပါဆိုဒီလိုမျိုးဖိကိုင်းနေတော့ညလုံးချင်းကွင်းပြင်ကိုအဲ့လို6 6 timing ကိုဖိုးဖိုးနဲ့မရရောက်တီးနေတော့ဒီမှာအဲ့လိုမျိုးဆိုအဲ့လို9တန်း6တန်းလောက်ကအဲ့လိုမျိုးပေါ့အခုခေတ်မှာကျတော့တော်တော်မရှိတော့သလိုဖြစ်သွားတော့လေပျော်ပြီးတော့အဲ့လိုသူ့ကိုပြခေါ်ပြတာပေါ့လေဒီလိုလေးတီးကြရင်ကောင်းပါပဲဆိုပြီးတော့ဒါပေါ့ဒါပေါ့တခြားဟာခုနောက်ပိုင်းကေတာတီးရဲ့လူတွေတော်တော်နေလာကြတာလေဟိုဂျွန်ဟာကြီးဟာ professional ကြီးပြောတာမဟုတ်ပါဘူးအပြင်းပြင်းဖြစ်ဖြစ်ပေါ့တမဒါစိတ်ကိုနူးညံ့စေရလေအတဲလေးကွဲလို့ရတယ်ဒေါသလည်းထွက်လို့ရတယ်အ
မှာဟိုတစ်ခုခုကိုလွမ်းလို့လည်းရမယ်ဒါမှနူးညံ့လို့လည်းရတယ်ပေါက်ကွဲလို့လည်းရတယ်ရဆိုတော့အဲဂီတာလေးတီးစေချင်တဲ့စိတ်နဲ့သူ့ကိုအဲ့လိုမျိုးခုနကကိုလိုတော့ဖြစ်ခဲ့ရတယ်လို့ကိုကအရင်ဒါဂီတာလောကတွေဟိုဝင်ကလေးရနာအတီးမှာဖြစ်နေတာဆိုတော့အဆိုတော့ဖြစ်နေတာကိုကရောင်ကြီးတစ်ခွေတီးခဲ့ဘူးလေပါရမီမှန်ပါတာအတီးကလောဝမ်ပါဟိုပထမဆုံး9တန်းဖြည့်ပြီးတော့မှလည်းအဲ့ဒါရန်ကုန်မှာလာပြီးတော့နွေရာသီကျောင်းပဲ့ရမှာတော့ဒွေဥတင်ရေးလာမယ်လမ်း30လောက်တော့လမ်းမှာလာပြီအကိုတွေဦးလေးရေးရှိတယ်သူတို့စီလာပြီးတော့ရောင်မှာလာနေပြီးတော့ driver တက်လိုက်တယ်ပါမီဝန်ပါတာဂီတာလည်းလို့မတော်အဲပေါ့လေဟိုတချင်းတီးနိုင်ရယ်ဆိုရုံပေါ့အဲအရောင်ကြီးခွေးပဲကောက်တီးပလိုက်တယ်ရောကောင်းနေမှာတကယ်ငွေတဲ့ကလည်းမဖြစ်ချင်အစိုးရပဲဖြစ်ချင်တေးရဖြစ်ချင်ကိုတချင်းရေးပြီးကိုဆိုတဲ့လူဖြစ်ချင်ဒါပါပဲဟိုအပူအနေနဲ့ဟိုရရမှလို့အကုန်ဖြစ်သွားရင်တော့ကောင်းတာပေါ့အဲ့ဒါတွေပါကျွန်းကျင်သွားတယ်ဒါပေမဲ့ပါရမီမပါပါဘူးဒီသချင်းဆိုတဲ့ဟာလေးနဲ့ဒီရေးတဲ့ဟာလေးကိုပဲဖြစ်ချင်ခဲ့တာဖြစ်အောင်ပဲလုပ်နေပါတယ်အဲ့တော့အခုလက်ရှိအနည်းဆုံးဆိုရင်တော့ဒီကာလာ YouTube မှာပဲဒါ19ရက်နေ့မှာဟုတ်ကဲ့19ရက်နေ့19ရက်နေ့ကိုလာပဲဟာအဲ့ဒါဒီ19ရက်နေ့မှာအဲ့ဒီ Admin Go Page ကနေ live လွှင့်မှာပေါ့နော်သူတို့ဟာပြီးတော့ Wanted Page လာမသိဘူးသူတို့လည်းလွှင့်မယ်လည်းပြောတယ်အဲ့ဒီကနေဒီအကုန်လုံးကြည့်လို့ရအောင်ကျွန်တော် live ဆွဲကြမယ်ပေါ့နော်ဆယ်ဘုတ်လောက်ဆွဲမယ်ပေါ့နော်ဟုတ်19ရက်နေ့ကိုလာပိုင်းဒီ2020ည9နာရီမှာဟုတ်ဒီ admin ကိုဘာလဲ go နဲ့ limit မယ် go နဲ့ show မယ်ဆိုလားမသိဘူးဟုတ်ကဲ့အဲ့တော့အမအောင်ကိုတို့ကတရားကိုဖူးပန်မယ်ကြည့်ကြမှာလားဒါပေါ့တော့မဟုတ်ဖူးပန်မယ်ဆွဲမှာအမ်ဘလက်မဟုတ်ပါဘူးတကယ်ဟိုကျွန်တော်ဒီ distortion နဲ့ပဲတကယ်ဒီမှာပါအဲ့ဒီတော့ကိုဟိုရှေ့မှာလည်း online live တစ်ခုကဆိုခဲ့ပြီဆိုတော့ဒီ light တရားချင်းဆိုတော့ချင်းနေရအစားဘယ်လိုလဲတချင်းကမပန်ပစ်ချင်းလေးတွေရှိတာပေါ့ဟိုမှာဒီ FG ဆိုလည်းအခုတော့အကုန်လုံးနီးနီးရတော့တိတ်မကြည့်ရသေးဘူးဘာလို့ဆိုတော့ဒီ Canon Plus ကလွှင့်တဲ့ဟာပဲဖြစ်နေတော့လေဒါပေမဲ့ October ကျရင်တော့ပြန်လာမယ်လို့သူတို့ပြောထားတယ်လေ October ကျရင်တော့ဒီ MRT4 တော့ဘာတော့မှပြန်လာမှာပေါ့အဲ့ကျရင်အကုန်ကြည့်ရမှာပေါ့ဒါပေမဲ့အဲ့မှာကျတော့အပုတ်20နဲ့နှစ်ပုတ်လားမသိဘူးကိုတသက်22ပုတ်လားမဟုတ်ပါဘူး sorry ကို18ပုတ်ထင်တယ်အဲအခုကျတော့10ပုတ်ပဲပေါ့ဒါပေမဲ့အဲ့ဒီထဲမှာဟိုကဟို18ပုတ်ထဲက10ပုတ်တော့မဟုတ်ဘူးဒီဟာဟို18ပုတ်ထဲက6ပုတ်9ပုတ်9ပုတ်လားမသိဘူးပဲနောက်3ပုတ်တော့အဲ့ဒီထဲမှာပါတယ်နောက်3ပုတ်အဲလိုပြောင်းလာတယ်ဟိုအပြစ်မဲ့မှာတော့ပါလို့ဆိုဒီ FG မှာမဆိုးဘူးပေါ့အခုဒီမှာဆိုးတယ်ပေါ့ဒါဒီကာလာပြမှာအဲ့လို online live လေးလောက်ရတာလည်းလူပြန်မားရပြီးတော့ဟိုလုံးဝမစိုးရတဲ့အတိုင်းပြည်သက်ကိုကြားရတဲ့ခွင့်ရေးလေးရှိအောင်ဒါပေါ့ဒါပေါ့လူမျိုးလေးကြောရောလူတွေကသူတို့အဆင်ပြေသလိုလုပ်နေရဒီကာလာမဖြစ်တဲ့ဒါပေါ့အကုန်လုံးကလို့အဆင်ပြေသလိုလုပ်နေကြတာပါပဲနော်ဟိုမှာ online ကဈေးရောက်တဲ့လူလည်းရောင်း online ကနေဒီတချင်းဆိုပြတဲ့လူလည်းဆိုပြဘာလို့ကျွန်တော်တို့လည်းအဲ့လိုဆိုပြမှအဆင်ပြေမှာဟော body ရှိတယ်လေဒါမှအဲ့ဒီအကွက်လေးရရှိတာပေါ့ဟိုပြီးရင်တချင်းမစိုးရရင်လည်းမနေနိုင်တဲ့လူတွေဆိုတော့တချင်းလဲဆိုပြခြင်းနဲ့ဒီဂီတာနဲ့တက်ကျွန်တော်ချင်းလို့ပေါ့နော်ဂီတာနဲ့တက်ရှင်ခြင်းတဲ့လူဆိုတော့ဒါကိုလှုပ်ခြင်းတဲ့အလုပ်ကိုလည်းဒီဖြောဖြောခွင့်လည်းရတယ်ကို့အတွက်လည်းဒါဒီစာဝတ်နေရေးအဆင်ပြေတော့ဒါဒီလိုပဲလှုပ်ရမှာပါပဲအချိန်ကြီးကတော့ဒါမှမလှုပ်ရင်လည်းကျွန်တော်လည်းဘာမှမလုပ်တော့ဘူးတချင်းမဆိုရင်သူကျွန်တော်ဈေးလည်းမရောက်တတ်ဘူးကျွန်တော်ဈေးရောက်တော့ကြိုက်မှာမဟုတ်ဘူးဈေးကောင်းကွဲမှာဘာလို့မရဘူးကျွန်တော်ငငယ်တော့တော့မလို့စိုင်းဒီပါတွေမှာအဲ့လိုနွေရသည်ကြောင်းပိတ်ရဆိုရင်ကိုအိမ်ကစိုင်းပါပေါ့လေအကိုတွေရှိနေကြကိုသွားရောင်းရင်အဲခဏလောက်နိုင်ဝတ်တနိုင်လောက်ထိုင်ရင်ကိုအဲ့နှင်းပြီးကဲသွားပြန်ပါတော့တသားရင်မင်းကိုမရဘူးလေတမဈေးမှာဈေးထားကြီးရွာတမလို့ကတိကတဲ့အဲ့လိုမျိုးစစ်တဲ့ဟာတို့ငါးချက်တစ်စက်တရားအဲ့လိုမျိုးကျင်းနေဘာကိုကြမေးရဘာဖြစ်လို့တော့အဲ့ဒါကိုဘာလို့စစ်နေရတာအဲ့လိုမျိုးအမများအဲ့လိုတိတ်စင်ပြေအပြင်ပါတော့ကွာဆိုကိုနေဈေးကောင်းကွဲပါလို့လူကအခုဒီဟိုကိုဗစ်ကအချိန်ကကြာလာတဲ့အများလူတွေကတချို့ဆိုခုနဟိုစိတ်တင်းထားတဲ့လူတွေလည်းပဲဒါစိတ်ပြတ်သွားတဲ့ကာလာတွေရှိတယ်လူတွေအလိုက်ပြောင်းဝင်လာတယ်ဆိုတော့အဲ့တော့ကိုရောဒီလိုမျိုးဒီကာလာကြီးဆက်ပြန်လာတဲ့သုံးလေးလပြီးမှဘယ်လိုမျိုးဖြစ်လဲလူပဲဆိုတော့လေစိတ်လေးဘာလို့တော့နည်းနည်းလေးပြက်ချင်တယ်လို့တော့ဖြစ်ပါတယ်ဗျာလုံးမပြက်ပါဘူးဘာဆိုတော့ဟိုဒီလိုမျိုးခံရတယ်ဆိုတဲ့ဟာအကုန်လုံးခံရရဆိုဒီဟို
ချစ်သိမ့်စရာအကြီးရှိနေအောင်ဒါအကုန်လုံးမနိုင်သေးရကတော့ဒါဖြစ်နေမှာပဲဆိုတော့လေကိုတယောက်ပဲခြုံပြီးတော့ပို့တော့မခံစားအောင်ဒါအကုန်လုံးပွားပြီးလို့ဖြစ်နေကြတာဆိုတော့เนาะတကယ်ပါဟိုထပ်ဖြစ်လာတဲ့ဟာကိုပဲဟိုစိတ်အဲ့လိုစိတ်မကောင်းရတာတို့စိတ်ပူရတာတို့တော့ရှိတာပေါ့လေဒါပေမဲ့စိတ်ပြက်တာတော့မရှိဘူးမတွားလို့မှမရတာစိတ်ပြက်ရင်တော့ဒါမှစိတ်ပြက်ရင်တော့ကိုဘယ်တော့ခေါ်ရအောင်ပါဟိုဒီကိုတကျင်းလို့ပြောရမလားလို့လောက်ရရှိရတော့လောက်ရမှာပဲဒါမှဒါတာကတော့ဟိုဘယ်လိုပြောရမလဲကိုလည်းသွားပြီးတွန်းလှန်မလိုက်လို့ရတဲ့ကိစ္စမဟုတ်ဘူးဖြစ်နေရဲ့ဆိုတော့ဟိုတခြားလူတွေနီးတူပဲအဲ့လိုပဲဖြတ်တန်းရမှာပဲကျွန်တော်တို့လုံးဝစိတ်မပြတ်ဘူးအကုန်လုံးလည်းစိတ်မပြတ်စေချင်ပါဘူးအဲအကြောင်းလေးဟိုစိတ်ပဲပူကြပါလို့စိတ်တော့မပြတ်ပါနဲ့လို့စိတ်ပြတ်သွားရင်ကိုယ့်ဘာကိုထိခိုက်မှာစိုးလို့ဒုက္ခလေးရောက်ကုန်မှာစိုးလို့စိတ်ပြတ်နေလို့မရဘူးဒါကြီးကအာမဆိုင်မဆိုင်ဒါလူတိုင်းတွေပြောတာမိသားစုရှိရှိမရှိရှိစိတ်မာမာမမာမာအဲ့လိုစိတ်ပြန်ပါလို့မှာတော့ဟုတ်တယ်မလားဟိုအာဒါကြီးကမပြီးနိုင်ဘူးကစိတ်ပြက်တယ်ကဘာလို့သွားပြက်တယ်မလို့ဟုတ်တယ်မလားဒါဒီကိစ္စကြတော့ဒီဟိုသမရနိုင်လည်းမဆိုင်ဘူးဟုတ်တယ်မလားဟိုဒီနေတိုးဘွဲ့နိုင်လည်းမဆိုင်ဘူးတဲ့မလားဘာရုပ်ရှင်စီအောင်ဥက္ကဋ္ဌနဲ့လည်းမဆိုင်ဘူးဂီတာစီအောင်ဥက္ကဋ္ဌနဲ့လည်းမဆိုင်ဘူးလေဒီအိစားမလုပ်လို့မများလုပ်ရမှာပဲတဲ့မဆိုစိတ်ပြက်နေတော့အဲ့ဒါပြက်နေတော့ဆူဆိုက်ပဲရှင်ဆူဆိုက်လို့ရင်တော့ဒါကတော့အရင်ညံနေတဲ့လူဖြစ်သွားတယ်ဒီမှာအရှုံးသမားဖြစ်သွားတယ်လူငယ်စကားနဲ့တော့မပြောတော့ပါဘူးနော်အဲ့လိုအပေါ်ပေါ့တဲ့မအဲ့လိုပဲပြောရမှာပါအဲ့တော့ခုဒါဘာလို့ပြောခုတော့အာလောလောဆယ်ဒီအက်ဒမန်ကိုပွဲပဲရှိသေးတယ်ဂျန်တဲ့ဟာတွေကကျွန်တော်ဒီမန်နေဂျာလေးတော့သူတော့တခြားဟာလေးတွေတော့ပြောနေတယ်ပြောတယ်ကွန်ဖာနော့မပြောသေးဘူးဒါပေမဲ့အခုလဲဒီဩဂတ်စ်နေ့ရက်နေ့ကကျွန်တော်မွေးနေရပေါ့ဟိုကဒီ FG ပေါ့လေရှစ်လပေါ့အခုဒီလဒီဟိုပါပေါ့အက်ဒမန်ကိုလေးနဲ့လုံးဖြစ်တော့တော့ပါပြီတလတပွဲလောက်ဆိုပြန်ခဏနာအွန်လိုင်းလေးဆိုပြနေလဲမကောင်းဘူးထင်တယ်ကျွန်တော်ကြာလေးဟိုပြီးရင်သူများတွေလို့တပုံးတပုတ်ပဲဆိုပြီးပြန်သွားရကောင်နေမဟုတ်တမလို့10အခုတော့မကြည့်ပါ10ပုတ်တို့16ပုတ်ဆစ်တမစင်မွားလည်းမနေမချင်းဆိုရဲကောင်နေဆိုတော့တော့ပါပြီတလတပွဲတော့မှာเนาะကြာလိုက်ဟိုယူသွားမှာတဲ့ခဏကြာရင်အမြင်ကက်လာမှာဆိုတော့ချိန်လို့ဆိုပြနေတာပဲဆိုရင်လည်းเนาะဖီးမလာတော့ဘူးကိုဆိုတော့ပါတကယ်လို့အဲ့လိုခုဂျာထဲမှာအဲ့လိုမျိုးတွေဝင်မလာဘူးဒီကိုဗစ်တွေပါမရှိဘူးဆိုရင်ဒီနှစ်2020အတွက်ကိုအဲ့လိုမျိုးပလန်ထားတာရှိလားအကုန်လုံးလုပ်ပြီးသားအကိုတို့မတောင်ကြီးပွဲဆိုရင်ကြော်ညာတင်တော့မှာလေဒီဇိုင်းပြီးပြီဒီဇိုင်းပြီးလို့အကိုကိုအကောင့်မှာဆိုဒီမိုင်းလေးမှာတော့ခေါ်တင်လိုက်တယ်အော်ရက်ဆက်လိုက်တာဝူဟန်ရဲ့အဲ့ဒီစာလေးနဲ့ဒီဇိုင်းအပီးလေးကိုဒီနေ့ညနေပြီးရယ်မနေ့ပြန်တင်မယ်ဆိုတော့ဟုတ်တယ်အဲ့မနေ့မှာပဲတရားဝင်ကြော်ညာလိုက်တာလေအပြီးသွားအာရေကောင်းပါတယ်တကယ်ဆိုရင်ကိုရောကဒီဟိုလည်း MBW ဆိုတော့ဒီတစ်ခုနဲ့ကိုရောကအခုချုပ်ထားတာပေါ့နော်ချုပ်လိုက်တာပေါ့ကွာဒီရန်ကုန်မန္တလေးမုံရွာတောင်ကြီးလေးမြို့ပေါ့2020နှစ်ဝက်အတွက်ကိုဘာလို့ဟိုဒိတ်တွေပါပြောရမယ်ဆိုတော့ဒီဟိုကလေးလပိုင်းအဲ့တော့လေးလပိုင်းလေးရက်နဲ့တောင်ကြီးတောင်ကြီးပြီးတော့မုံရွာတလခွဲလားတလလားပြန်ကြည့်ရမယ်အဲ့အတွင်းပေါ့အကုန်၄ဘွဲက၄လအတွင်းဟုတ်၄လတလဟို၁၀လပိုင်းထက်မကျော်ဘူးအဲ့အဲ့မှာ၄လပိုင်းကနေ6ဟို၁၀လပိုင်း6လလောက်မှာပေါ့6လပိုင်းမှာဒီမှာ၄ဘွဲသုံးဖို့၄လထဲမှာ၄ဘွဲအဲ့လိုပြစ်နိုင်လို့ဟိုတလတစ်မျိုးပေါ့အဲ့လိုလောက်တာအကုန် ready အခုတော့မှဟိုတလောကတော့မှ तू ကဒီ second wave မစခင်တရက်နှစ်ရက်လောက်အလိုမှာထင်တယ်ဘာဖြစ် ready လုပ်ထားတော့မယ်ကွာဆိုပြီး sponsor ကိစ္စတွေရောပြောကိုတို့ design လို့တွေတယောက်တွေအမှားတော့ပါလို့လုပ်တဲ့ချက်မြင့်နိုင်ကတော့ design တွေပဲပြန် app လိုက်ပြီ design လေးပဲပြန်လုပ်မယ်ဆိုပြီးတော့ add လိုက်ပြီ
အပြန်ဖြစ်ဖြစ်သူသူနဲ့တွေ့ပြီအဲ့လိုပြောကြပြီမှာချမ်းမြေနိုင်တော့ကိုအဲ့လိုပြန်ပြောလိုက်တယ်ဘယ်လိုဘယ်လိုလေးလိုချင်လဲကိုမေးလို့ပြီးသွားသူကတော့အဲ့လိုလောက်ရမယ်မဟုတ်ပါဘူးခုကလေချီနေလေးနည်းနည်းကောင်းနေရောရှင်းမှာလုံးလို့ရတော့မလားမသိဘူး ready တော့လုတ်ထားတာပေါ့လေဟိုနှစ်ကောင်မှလုံမရမှဆိုလဲဘာဖြစ်လုံးဝအဆင်သင့်ဖြစ်နေအောင်လုတ်ရတယ်ဆိုရတယ်အဲနေရာတွေပါလေသူတို့အဲ့မန္တလေးမှာဘယ်နေရာအဲ့စကားတွေပါတော့ပြောပြီးပြီးတော့မှလို့ဖြစ်သွားဟာဒုက္ခပါပဲကွအော်အများကြီးပါပဲဟိုခံရတာလို့လေအကုန်လုံးတည်းမှာကိုအကြောင်းနဲ့ကိုခံနေရတာပဲကျွန်တော်တို့လည်းအများကြီးခံမှာအဲ့ခုနညလေးမေးလို့ဟိုစိတ်ပြတ်တာတော့ဘာလို့ဖြစ်နေရင်တော့လောက်တော့မလို့ဒီမှာပြည့်နေလို့ဘာမှမရတာ။မတရောက်အေးအဲ့ဒါလေဒီတခုခုကြောင်ဖြစ်တယ်ဆိုရင်ရမယ်ရှာအောင်မဟုတ်ဘူး။ဆွဲပါထိုးပလိုက်ဖို့ကောင်းတယ်တမ။အခုဆွဲထိုးလို့မရဘူးဒါကြီးက။အဲ့တမ။အခုအဲ့ကြောင်လေစိတ်မပြတ်ဘူးဆိုတာဟိုစိတ်မာလို့မဟုတ်ဘူး။ဟိုဘေးနားမှာလူတွေအများကြီးရှိလို့လည်းမဟုတ်ဘူး။စိတ်ဆင်းရတာပေါ့အများကြီးတမ။အဲ့တက်မှမတက်နိုင်တာဒါဘဝပဲလေ။ဆိုတော့ဟိုအဓိကဆိုးတာခေါင်းစဉ်မရှိဘူးတမ။ဘသူဆိုပြီးတော့ဥမာဒီဟာဖြစ်အောင်လုပ်တဲ့ဟာဘသူပါဆိုရင်တော့အဲ့ဒီကိုပြဿနာရှာလို့ရပြဿနာသွားပြီးဆွဲထိုးလို့တမဆွဲထိုးလို့မရဘူးဆိုဘုံထောင်ရဲ့အဲ့လိုမျိုးမျိုးတမအဲ့လိုမျိုးလေးဂင်းနဲ့ပေါ့အဲ့လိုမျိုးအဲ့လိုမျိုးလုပ်ပလိုက်လို့ရတယ်အခုကဒါလုပ်လို့မရဘူးလေကန်တရားကြီးကိုဖြစ်နေကြလို့ဖြစ်နေတော့အဲ့တော့နောက်တနည်းပဲရှိရလေဒီလိုသွားမှပဲရမယ်မသွားဘူးဆိုပါလို့အခုနောက်ပြောလို့အရင်နိုင်ကြတဲ့အလုပ်လုပ်ဖို့ပဲရှိတော့တယ်လေစိတ်ဆူဆိုင်ပဲရှိတော့ဘာအဲ့လိုတော့ရှုံးပဲပေးမလဲအကိုတယောက်တခန့်ရအောင်အကုန်လုံးခန့်ရအတူတူပေါင်းခန့်ကြတာပေါ့ဒီမှာဒါပဲအဲ့တော့ဒါအကိုလည်းကျွန်တော်လည်းမတွေ့ရလဲကြာပြီးတော့ဟိုလွမ်းဒီပြဿနာတွေကိုလည်းဒီကာလတွေမှာအခုတခြားပြဿနာတွေရှိနေတယ်ပဲအခုလက်တော်မှာတော့ပြောကျင်တာအဓိကဒီကျမကြီးဂီယူဆိုင်ကြပါပြောရမှာပါပဲအဲ့ဒါပဲဂီယူဆိုင်စီကျင်တာဟုတ်အဲ့ဒါမှလည်းကျွန်တော်လည်းတချင်းနဲ့အများကြီးဆိုပြလို့ရမယ်ကျွန်တော်ဖန်လည်းတချင်းနဲ့အများကြီးနားထောင်လို့ရမယ်လीနော်တိတ်အရင်အထူးတူတူရောမရှိပါဘူးမရရတဲ့နီးနဲ့တော့ကုလူတွေမပြင်းရအောင်ရှိုးကြည့်ကျင်တယ်တချင်းနဲ့နားထောင်ကျင်တယ်ဆိုရင်နားထောင်လို့ရအောင်ကြည့်လို့ရအောင်လို့ကျွန်တော်လည်းစူးစမ်းနေပါတယ်အာကိုလူတွေလည်းစူးစမ်းပြီးပဲအားပေးကြပါလို့တခါလေကြာရင်လို့အားမရတာရှိတာပေါ့လေကိုလည်းပြိတ္တကလာရဲကောင်းမယ်ဆိုတော့ဖြစ်နိုင်တော့ဘလို့ကြည့်လိုက်ချင်တာရှိတာပေါ့ဒါမှလည်းစူးစမ်းပြီးပဲကြည့်ပေးကြပါလို့ချင်နေရပေါ့ဒီမကြခင်လည်းမကြခင်လည်းမလို့ပေါ့သူကိုဒီဒီယာကြီးကိုကျွန်တော်တွန်းလန့်နိုင်တဲ့အထိတော့ကျွန်တော်တို့မဖြစ်မနေစောင့်အောင်မယ့်ကိစ္စဖြစ်နေရအောင်နော်အဲစူးစမ်းပြီးပဲတွန်းလှန်ကြဒါပေါ့နော်စူးစမ်းပြီးပဲအားပေးကြပါစူးစမ်းပြီးပဲလုပ်နေပါတယ်ကျေးဇူးပါ